မြန်မာပြည်ဖောင်ပြည်သက်ကြီးအားလုံးပဲမင်္ဂလာပါမြန်မာပြည်ဖောင်ပြည်သက်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကနှစ်ဆက်နှစ်ပေါင်လေးကျင်းရှိတဲ့အီယာမယုံကြည်ကြောင်းဆိုရှယ်မီဒီယာအသုံးပြုသူတွေထိတ်လန့်အံ့အားသင်ခဲ့ကြရဲဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ခလေးတယောက်ထပ်တောင်းကြီးမာရင်အီယာမကြီးမာရဲ့နေရွက်ကြီးတွေခြေလက်ကြီးတွေပါတယ်ယုံကြည်တကောင်ရဲ့ဗီဒီယိ
20 August လ17ရက်မှာ social media ပေါ်တင်ခဲ့တဲ့ video တစ်ခုတည်း Donny City T Sira Babo Sa လို့အမည်ရတဲ့အမျိုးသားတူကပွေချထားတဲ့အီယာမရုံညိုကြီးတကောင်ကိုတွေ့ရပါတယ်။ Donny City ဟာ Brazil နိုင်ငံကတရိတ်ဆန်ဆေးပညာရှင်တရိတ်ဆန်ဆေးကူဆရာဝန် Flemish Giant ရုံမွေးမြူသူတူဖြစ်ပြီးသူ့ရဲ့ရုံတွေမွေးမြူစောင့်ရှောက်တဲ့အကြောင်းတွေကိုဖော်ပြတဲ့ social media အကောင့်တွေအများပြားရှိတယ်လို့သိရပါတယ်။TikTok အကောင့်မှာ follower 5သိန်းနီးပါးနဲ့ Instagram အကောင့်မှာ follower 3သိန်းနီးပါးရှိပြီး Giant Rabbit 2 Brothers လို့အမည်နဲ့အကောင့်မှာ AMA တရိတ်ဆန်တွေရဲ့အကြောင်းနဲ့စိတ်ဝင်စားဖွယ်ဖြစ်စေတဲ့ video တွေကိုရိုက်ကူးပြီးမျှဝေလေးရှိပါတယ်။ 9 စက္ကန့်ကြာ Twitter video တစ်ခုမှာတရိတ်ဆန်ဆေးကူဆရာဝန် Donny City ဟာသူ့ရဲ့လက်ပေါ်မှာပွေချီကိုင်းမြောက်ထားတဲ့ AMA ရုံကြီးရဲ့အရွယ်အစားပမာဏကိုတင်းတင်းရှားရှားပြသခဲ့တာကိုတွေ့ရပါတယ်။ဘရာဇီးဆီယဝင်ကမွေးမြူထားတဲ့ Flemish Giant ရုံအထီးအောင်ကလေးတယောက်ရဲ့အရွယ်အစားထက်တောင်ကြီးမားတဲ့ခန္ဓာကိုယ်အရှည်လျားရှိကောင်22ပေါင်10ကီလိုဂရမ်အလေးချိန်ရှိပြီးရုံအမတွေကတော့ပေါင်20 9ကီလိုဂရမ်အထိအလေးချိန်ရှိနိုင်ပါတယ်။အရှည်မှာ 1.5 ပေ90စင်တီမီတာအထိရှည်လျားတယ်လို့သိရပါတယ်။အဲ့ဒီယုံကြည်ရဲ့အရွယ်အစားနဲ့လှုပ်ရှားပြုတ်မှုတဲ့ပုံတွေကိုကြည့်ပြီးအင်တာနက်အသုံးပြုသူတွေကအံ့ဩထိတ်လန့်သွားခဲ့ကြပြီးတခြားယုံမျိုးစိတ်တရိတ်ဆန်တွေနဲ့နှိုင်းရှင်မှတ်ချက်ပေးခဲ့ကြပါတယ်။ဒါကတားပိုက်ကောင်းတဲ့တူတယ်ငါတို့ကိုလှည့်စားလို့မရဘူးကပီဘာရာကြက်ကြီးပဲဒါကတော်တော်လေးချစ်ဖို့ကောင်းတယ်ယုံတော်ကောင်ကငါလောက်နီးနီးတောင်ကြီးနိုင်တယ်ငါကိုခဏငါပေးလို့ရမလားယုံနောက်လိုက်နေတဲ့ငါခွေးတွေကိုပြချင်လို့ဒါကအတော်လေးကိုကြီးတာပဲအကယ်၍ညဘက်အမောင်ထဲမှာဒီကောင်ကိုတွေ့ခဲ့ရင်တော့ငါပြေးမိမှာပဲစသဖြင့်ရေးသားခဲ့ကြပါရယ်မန်တန်ဖလော့ရဲ့အဆိုအရ Flemish Giant ရုံမျိုးစိတ်တွေဟာကမ္ဘာပေါ်မှာအကြီးအမားဆုံးမျိုးစိတ်အဖြစ်သတ်မှတ်ခံထားရပြီး Darus လို့ခေါ်တဲ့ Flemish Giant ရုံအထီးတစ်ကောင်ဟာအရှည်၄ပေကျော်ရှိပြီးအလေးချိန်22ကီလိုဂရမ်နဲ့ကမ္ဘာအကြီးအမားဆုံးရုံအဖြစ်စံချိန်တင်ထားနိုင်ခဲ့ပါတယ်။သူတို့တွေဟာလက်ဆက်တဲ့မြက်ပင်ကိုအစားအစာရဲ့အရေးပါတဲ့အစိတ်ပိုင်းတစ်ခုအဖြစ်စားသုံးပြီးအရေးသွေးမြင့် protein အမှုန်တွေကအစားအစာကျင်စိတ်ကိုထိန်းထားနိုင်တဲ့အပြင်တတိဟင်းသီးဟင်းရွက်မုန်လာဥနီပန်းသီးနဲ့ငရုတ်ပွားမပြောသည့်လိုမျိုးအသီးအနှံတွေကိုစားသုံးကြတယ်လို့သိရပါတယ်။